ช่วยลามีอาม่ามองเลยเวสซ่าละมองอาม่ากงซ่าเลยโอ้อันนั้นจะไม่รู้ตีละโอ้เบี้ยวบ่ไม่เบี้ยวไม่ตีอยู่เลยเนาะเจ้าใจเลยก้าวมาเลยชาบุยจุ้ยมุ้ยเนี่ยเมสซี่เดียวเที่ยวก้าวหน่อมแล้วก็มาก้าวหน่อยเจ้าใจใหญ่มาไม่เปล่าก้าวหน่อยเจ้าใจก้าวหน่อยก้าวมาก็เจ้าใจใจดาวเนาะน้ำไม่เลยเดี๋ยวต้องยืนเนี่ยก้าวมาจะกู้ยูก้าวมาเบี้ยวก็เลยย้ายขับไปกู้เช่นเนี่ยมาใจทีนี้ก็ไนฟ์ฟูปอนเนาะไนฟ์ฟูเนี่ยบัตเตอร์เค้กแกปชีสเค้กแกปอีจอญาณะคู่ปอนเนาะย้ายตาก็ဥစ္စာပေါ့သူတို့ లై ซีအတွက်ကိုချောရနာနေသူเนี่ยရိုက်ကူးရေးလေးပါဟုတ်ဒါတော့အိမ်မှာဟိုလာပြီးတော့ဒီจอญาไอ้ဒီ లై ซีအတွက်ပြောရတော့ဒီชีสเค้กကိုပြီးခဲ့တော့အရန်ဆောက်လို့កောင်းတယ်အခုအပြန်တိုက်သွားမယ်ပေါ့เนาะယူသွားမယ်ပြီးလို့ရှိရင်မိဘမဲ့ကြီးရဲ့ဒီဟာတွေဘောပိုက်တာတွေစေယုံကြီးတွေလုမယ်ပေါ့เนาะပိုင်ရှင်တိပစီเนาะပြောထားတယ်ပိုင်ရှင်ကြည့်နေတယ်တခါလေတခု200 300စီပေးပါသွားလူရယ်တခါလေပေါ့တိုက်ထားသွားလူမယ်ပေါ့တကယ်စားကောင်းတာအရင်အရသာရှိရယ်နော်သူဟိုညာမပြောဘူးကိုကိုင်စားကြည့်ကိုကမကြိုက်ဘူးဆိုလုံးဝမစားရယ်မျိုးအိမ်မှာပေးတာ10ခုလောက်ပြန်ကို6ခုလောက်စားပြတယ်ကျန်တဲ့ဟာတော့ဘေးနာမျောနဲ့ကလေးတွေကျွေးလိုက်တာတော့မကောင်းတတ်လို့စပြီးတော့ပျော်တယ်ကွာလေအိမ်မလေးလာပို့တယ်ကွာဒီကိုစားကြည့်ပြီးတဲ့အချိန်မှာအရင်ကောင်းတော့ကောင်းတော့အဲ့ဒီမုတ်ကလေးတို့လှုပ်ဖို့ကိုစတန်နာရှိရယ်ပေါ့နော်သူတို့တထေးတွေကလည်းသဘောအရင်ကောင်းတယ်သဘောကောင်းတော့သူတို့လည်းပေးမှာပါ၄၅600ပေါ့အလုံးပေးနော်လူမဲတခါတိုက်တာလူချင်းနေပေါ့နော်ကိုလည်းဟိုအကျိုးဆောင်နေနဲ့သွားပြီးယူပေးမယ်အဲကိုလည်းထပ်ပြီးတော့လိုလိုရရင်တော့ထပ်ဝယ်ပြီးထပ်လူပေါ့အဲဒီလုံမဲဘာနှစ်ဦးမှအလူလေးလုံးချင်တော့ဟုတ်အနဂိုရီကတော့မိမသားဆက်ပါလေဟိုဘယ်လိုခေါ်မလဲဒီ shooting ချောင်းတော့လည်းမဟုတ်ပေါ့ဝေးရအဝယ်စားတော့မိမလည်းဝတ်တော့မိမပုံစံပေါက်နေတာပေါ့အဲတကယ်အရသာရှိတယ်ကိုကိုတိုင်းလည်းစားတယ်မကြိုက်ရင်တော့မကောင်းရင်တော့လည်းမလုပ်ပေါ့နော်ပြီးတော့ကျတော့ဒါလူတိုင်းလည်းဝယ်စားနိုင်တဲ့ဈေးနှုန်းနေလည်းဖြစ်တယ်ဟိုပြီးတော့ဒီအချိန်မှာဒီလိုအရသာရှိတဲ့ဒီလိုမျိုးဟာမျိုးဒီဈေးနဲ့ရောက်မလွယ်ဘူးပေါ့နော်အရန်ကောင်းပါလေဟိုစားကြည့်ပြီးလို့ရှိရင်သူ့ပြောတာထင်ပုံကောင်းနေမှာပါစားကြည့်နော်ဝိတ်ချရဲဆိုတာညာပိုင်းမဲ့မစားပါဘောနော်ကျန်တဲ့အချိန်ကတော့ပုံမှန်တိုင်းစားတယ်မစားလို့ရှိရင်မကစားနိုင်သူကကျင်လဲကစားနေတာဆိုတော့လေအဓိကဝိတ်ချကျင်တဲ့လူတွေအစားစားပါအစားအောင်မဖြစ်လည်းနဲ့အစားဖြစ်ရင်ပိုအိုတယ်ကွာငကိုရဲရုပ်ဆိုးတော့ကြတော့လေပိုမအောင်ကြောက်တော့အစားစားနေတယ်ပဲဝိတ်လျှော့ပါတယ်ဟုတ်အဲ့လိုမျိုးကြီးလည်းမရှိတော့ခုနောက်ပိုင်းကလေသူနောက်ပိုင်းအဲ့လိုဟိုဘယ်လိုခေါ်မလဲတရားရပိုင်းလည်းထိုင်တော့လေကိုယ့်ကိုဟိုကျင်တတ်တာမကျင်တတ်တာလည်းမရှိတော့ဘူးအဓိကကတော့ဟိုကိုယ်စိတ်ပျော်အောင်ပဲနေတယ်ဘာလို့လဲဆိုတော့လူစားနေရတဲ့တန်တန်လေးအတူတူလေးအဲ့ချိန်မှာဟိုစိတ်ကဟိုတစ်ချိန်လုံးညဉ့်ညံနေမယ်ဆိုတော့ဘာမှကြိုးမရှိဘူးပေါ့နော်အားလုံးနဲ့အဲကိုယ်အလုပ်ကလေးလုပ်ရင်လှူနိုင်တန်းနိုင်မယ်အဲအဲ့တော့ပျော်အောင်နေတယ်ကိုယ်အလုပ်ကလေးကိုအကောင်းဆုံးလုပ်တယ်ဟုတ်အဓိကတော့ဟိုအတွေးခေါ်တွေဘာညာရတကယ်ပြောတော့မပြောင်းပါဘူးငကိုရဲဒီစိတ်ကဒီစိတ်ပဲဒါပေမဲ့အဓိကတော့ဟိုဘယ်လိုမှမလဲအမားများလာတဲ့အတွက်မှန်တဲ့ဘက်ကိုပို့ပြီးစဉ်းစားနိုင်လာတာပေါ့နော်အဓိကတော့မွေးတဲ့တွေကတော့ဒီတိုင်းပဲကိုယ်ဆိုစိတ်ပုတ်တယ်အဲ့လိုမျိုးမုတ်တွေပါလေဆိုကိုကိုရှယ်ယူစားပြီးဆိုတငယ်ချင်းတွေပါဆိုကိုကအဲ့လိုလူစားတော့လည်းရှိရပေါ့နော်ဒါပေမဲ့လည်းအော်ဒါဆိုမလုတ်တင်တော့ဘူးအဲ့လိုမျိုးပေါ့နော်အမားများလာဖြစ်တဲ့အတွက်အမှန်ဘက်ကိုပို့တွေးတက်လာတာပါဟုတ်ကိုကတော့မရှိဘူးဟာဆလာဖြစ်နေတာလေဟိုတယောက်သေးပေါ့နော်နှစ်တစ်ကိုဟာဆလာဘွားနေပဲဖြစ်တတ်မယ်ဟာဆလာဆိုတာဘာမှရှိဘူးပြောတော့ကြာတစ်မျိုးထင်နေဦးမယ်အဲ့တော့ဟိုဟိုတက်တိရှင်းကြိုက်လို့ရပါတယ်အကုံစားပါလေအဲ့ဒါလေလူတွေကတမျိုးထင်တာပေါ့နော်မောင်လေးစားသချင်းမဲ့ဖွင့်တော့လေတို့ရဲ့လာမယ်အမအမောင်လေးပဲစားလားမဟုတ်အမအကုံစားတယ်ဟိုအားလာစရာမလိုသေးတာဟိုပြောပေါ့မပြောရင်မသိဘူးလေနော်နိုင်ဖူလဲစားမောင်လေးလဲစားအလကားအဲ့ဒါတို့အိမ်ကယောက်ျားလေးတို့တို့အတူစီချင်းလို့ရှောက်ပြောနေကြအလကားယောက်ျားလေးလည်းကောင်းပါလေရှာဖွေကျွေးမွေးနေတယ်မက်ဆီတယောက်တည်းကောင်းတာမလားကောင်းတော့ယောက်ျားအများကြီးတို့ကအလကားတို့ကမတို့ယောက်ျားတို့ကြည်နေမက်ဆီကိုကြည်မက်ဆီကိုကြည်ဆိုတာအောင်မြင်တဲ့အချိန်တွေပဲမြင်တာလေကြာရှုံးတဲ့အချိန်တွေပုံမဲ့အိမ်တော်တစ်ခုမှာဆိုတာအားလုံးပုံမှန်တိုင်းပဲသွားကြတာပဲဟိုကောင်းတာရှိသူဆိုးတာရှိသူတရားကြလိုအပ်ချက်ကတော့ဖြည့်စည်းနေတာကောင်းတာကြီးပဲတော့တွားကြည့်လို့တော့မရဘူးပေါ့နော်အကောင်းဆုံးအချိန်တွေပဲကြောအဆိုးဆုံးအချိန်တွေတို့ဘလို့ကြော်ဖြတ်လဲဆိုတာကိုကြည့်မှသာဒါအမှန်ကိုသိရတယ်ဒါကတော့အကောင်းဆုံးအချိန်ကိုမြင်တာဟုတ်ရှိပါတယ်ခုနောက်ဆုံးထားရည်စားအရန်ကောင်းတယ်ဒါပေမဲ့ခုလောလောဆယ်တော့ခဏ break time ထားရပေါ့နော်ခုလောလောဆယ်မနေ့လေးဖြစ်နေတယ်တခင်မဖြစ်နေတူတူကင်ထားတာလေbreak time ဆိုအဓိကတော့ဗာလဲဆိုတော့လေဟိုယောက်ျားပဲချစ်ချစ်မိန်းမပဲချစ်အချောက်ပဲချစ်ချစ်အဓိကနားလည်မှုလို့တာပေါ့เนาะတရားတောင်နားလည်မှုဆိုသူကအခုအတွေ့အချိန်ကြီးအရန်နေတဲ့အချိန်မှာတယောက်လိုအချက်တယောက်ကတီးဖို့ဆိုတာခက်ခဲပေါ့เนาะအဲ့ဒါကြောင့်နားလည်မှုအတွက်ခဏ break ထားပေါ့ဟုတ်ကောင်းပါအရန်ကောင်းတယ်လွယ်လွယ်သိမ်းမရှိအကုန်ဖြည့်ဆည်းပေးတယ်ဒါပေမဲ့ကိုကရမက်များနေဘာမှမဖြစ်ပါအကုန်လုံးယောက်ျားတွေအကုန်လုံးကောင်းပါအကိုကတော့ယောက်ျားကြိုက်တာပေါ့เนาะသူတို့ကြိုက်တော့ကောင်းပါအဓိကမကောင်းတာကိုပဲကိုကကြာလဲဟိုဘယ်လို
จีนยาบ่ดิก็แล้วตัวจะโหชี้ซ่ายาบิยောက်จ้ายาบิส่วนกว่าจะตันไล่อยู่ไปทีนึงกัดหามาแล้วไม่กัดทาไปเนี่ยสกว่ากระยัดทาไอ้โกดันเอาคันได้อึนดีโกจ้าก็เลยตูรีดอสอดิไอ้เหมือนกว่าฉิดตะไอ้อนาเบตัวแล้วกูตุลุเลยกูไล่กูลุเลยตูแล้วไอ้เหมือนนี้สออึนดีเลยกว่าจะมีกินใส่ชีอ่ะป่ะเนาะไอ้เหมือนสอไอ้อันนี้ตะคู่ป่ะจันน่ะก็ဒီနှစ်ပဲပြန်မအောင်နောက်သေးကန်နီးလိလိပဲပြန်မချစ်သွားအောင်မမပူနဲ့မသေးမချင်းချက်မှချစ်ချင်လားတယောက်ပြီးတယောက်ပဲတတက်ဖြတ်လိုက်ရင်လေတစ်ပင်လေးလိုမျိုးပေါ့တတက်ကိုညှက်ချလိုက်နှစ်တက်ဖြစ်တယ်နှစ်ဆင်းညှက်ရင်လေးတက်ဖြစ်သွားမယ်အရင်မသေးဆုံးဘရောမအတက်ကွန်တာလိုပဲအပိုင်းပိုင်းပြက်လေပြန်ဆက်မှာအဲ့ဒါကြောင့်မဘရိတ်တာလေခဏအဲ့ဒါကြောင့်မဘရိတ်တာပေါ့နော်အဓိကတော့ကိုကကြတော့ဂီယူဆိုင်ချင်တယ်တငယ်ချင်းလိုအမှန်တမ်းပြောရင် तू ကတငယ်ချင်းလိုမျိုးပဲလိုချင်တယ်ဒီလိုမြတ်တာတရားမှာဆိုအတူသွားမယ်အတူစားမယ်အတူနေမယ်အဲနင်းတလဲမောင်းကားဆိုရင်ငါတလဲမောင်းအဲ့လိုမျိုးသွားချင်တာပေါ့နော်အဲအဲ့လိုမျိုးလေးပါဒါမဲ့မထူးဆန်းမအောင်ဒါလည်းအပြင်မလေးလူတိုင်းလူပဲနေချင်မှာပါနော်ချစ်ပြီးဆိုမှာတော့မနေတတ်ဘူးရရခတ်တာအရင်ကိုကအဲ့လိုရရခတ်ပြီးကိုချစ်နေရမှာကြိုက်တာအဲ့လိုရင်းချက်တဲ့မိမဆာနားလေတဲ့မောင်းသွားဆိုမောင်းသွားဆိုပေမဲ့လည်းသူ့စိတ်ထဲမှာဘယ်တော့ခံစားရမလဲဟုတ်တယ်မလားမိမလည်းဒါအဲငါနားလေပြအဲ့အလကားနားလေပြဆိုကျိုးရှိရှိနဲ့လှန်ထားတာနားမလဲတဲ့တောင်းကျင်တဲ့ကောင်မကြကိုယ်လိုကောင်မမျိုးနားလေပြဆိုတာကြတော့ကိုရှိရထွက်သွားမှဆိုလို့နားလေပြရဘယ်သူမှမေတ္တာတရားနဲ့ပတ်သက်လို့အေးချမ်းနဲ့ဆိုတာမရှိဘူးအချစ်ရေးနဲ့ပတ်သက်တဲ့မေတ္တာတရားဘယ်တော့မှမအေးချမ်းဘူး1500မြစ်တာတရားမအေးချမ်း928မြစ်တာမောင်ချင်းနှမချင်းကအေးချမ်းနဲ့1500ဆိုပိုင်ဆိုင်ရင်လည်းအဲ့မှာပညာတက်တဲ့လူကကြတော့အေးအေးဆေးဆေးပဲတွားတွားတွားဆိုပြီးအိမ်ထဲမှာပဲရေရေရေခိုးချွေအဋ္ဌထနေခိုးလို့အဲ့လိုမျိုးနဲ့ပြန်ဆွဲတာကိုယ့်ဘက်ကိုနားလည်မှုနဲ့ပြန်ဆွဲတာဒါပဲအပမာတော့1500အကုန်လုံးမှတ်သမျှဒီပူလောင်တာဒါပဲတည်ရလေအကုန်လုံးကိုရီးစားပြက်ပြီဆိုရင်ဒေရင်ဆရာမကုတ်ဝါရင်ကုန်တမျိုးလုံးရောနေရောကုန်ပြီအဲ့ပြန်တက်သွားပြီဆိုရင်သူတို့မသိတော့ဘူးခဏခဏနာဆရာမကြီးခဏနာခရီးကြီးလည်းခဏနာမသွားတော့ဘူးလိုမျိုးဘလုံးမတော့မခံစားရတော့ပါဘူးခဏခဏဖြစ်နေတာဒါကြီးကလည်းအထူးဆန်းလည်းမဟုတ်တော့ဘူးပေါ့နော်အခြေဆိုတာလူတိုင်းပဲချက်တာပဲလေအဲခြေလူတော်မှ50နှစ်မှယူသေးတာအခုမှကိုကငယ်သေးတယ်30ကျော်ဆိုငယ်သေးတယ်လေအဲ့တော့ကိုကြီးကနောက်ထပ်တောင်မှ7နှစ်23နှစ်နန်းလို့ရသေးတယ်အဲ့မှယူရင်တော့မှီသေးတယ်50ကျော်မှယူရင်တော့လေမခံစားရတော့ပေါ့ဒါမဲ့လေဟိုကိုယ့်ပေါ်တံမိုးထားရလူဆိုရင်တော့အမြန်သတိရနေရပေါ့တခုဆိုဩစားပြီဆိုရင်ဩသူငါ့ကိုထမင်းခုချွေးတာပဲဩငါ့ကိုသူဗာလေးလုတ်ပေးတာပဲကာမောင်းပြီးရှူတင်လိုက်ပို့တာပဲအဲ့ဒါလေးတော့သတိရတာပေါ့နော်ပြတ်သွားမယ်တော့မထင်ပါဘူးဘာဖြစ်လို့သချစ်နေတာမုန်းနေရမှာမဟုတ်လားသူလည်းကိုယ့်အချက်အခုချိန်ကြီးဗာလိုအပ်လဲဗာလိုချင်လဲလုတ်ပေးရတယ်ဒါမဲ့ကိုကသူနဲ့ဟိုကိုယ့်ရဲ့ဓာတ်မခံလို့ကသူနဲ့အဆင်မပြေရလေဟုတ်အာသူတို့လေဒါ24ရက်နေညာကြလို့ရှိရင်လိုက်လွတ်ပါမယ်အားလုံးလဲဟိုဝယ်စားနိုင်တဲ့ဈေးနှုန်းပေါ့နော်ဒါတခုမှလည်းဘယ်လောက်မှမရှိထောင်ကနေပဲရှိရပေါ့နော်တကယ်လဲကောင်းတဲ့ပစ္စည်းဖြစ်တဲ့အတွက်အာဟိုလိုအပ်လို့ရှိရင်ဝင်ပြီးတော့အားပေးကြပါအောင်သူတို့လည်းဟိုဒါဒီပေါ့နော်ဒီဟာလေးကိုတကယ်စားကောင်းလို့လေဒီ live လွှင့်ပြီးတော့ဟိုစားရောင်းပြပေါ့အဓိကကတော့အားလုံးလည်းတိပိသားပစ္စည်းပါဒီပစ္စည်းရလေလေဟိုကိုလည်းတက်တက်ထွေးထွေးပြီးကြညာပေးစရာမလိုပါဘူးအရန်ကောင်းပါတယ်ဆက်ချစ်ပါအောင်24နှစ်ညကြာရင်လည်းမျှော်နေမယ်နော်